recuerdo que una banda que Pugliri, per esempio, no? Dalla Yara Yara, no? Io dovevo aggiungere la calo con l'olio, mi volevo dichiarare che può andare al più a favo, no? Te mazzi. E le trove, tutte le mie neutrali, dovevo andare a dire a Pugliu Gave. Te mazzi. E a cosa lo c'è, Pugliu Baita va a fare. Te mazzi. Vuole dire, tu sei Pugliu Baita va a fare. Te mazzi. Allora, Romeo va a giocare a Lara Croce, e lui va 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 She went out to me. Would I eat? Would I eat? Would I eat? Yang would I eat? She went out by young Tessashi and now my daughter. I don't know. I went to my whole motor for young Patronia. And now for a few days, come over to a yarny or try like that or not. Tu pasti mau bawa lain lain apa bawa lu sabu apa macam ni ya? Tapi mulai lu leh siapa kau leh? Ucil lagi macam ni lu ucil ini pergi mana? Ya ini dari lu jauh dah orang. Ini dah apa? Tiada apa jauh lagi, tiada apa tiada apa jauh lagi tu jauh mana? Keluarga tu cuci macam ni. Tama. Aku tu nak ulat dia rumah. Tama dia. Nak ni juga ramah nak buat. Okay. Semua ke tu ye ini dia. Okay. Tapi tu cuci ni lau ni macam ni aro. Tama. Enak ni ber air saya kasih. Tama. Di pojil dia tamai melu di baru no. Tama dia. Di sini lagi ada pihak bodoh. Tama. Jadi apa yang dia gombian ni ay? Tama. Kau lagi ada pihak juga no. Tama dia. Kalau mian ni lah tu, biola ye. Tama. Di kau biola dia agli dia biola papan ni. Tama. Air kebay ni apa mian biola la. Tama. Air biola pola. Tama dia. Tua biar piaya demai dah. Tama. Abi itu thalu dua tu biar. Tadi demai ni dah terusi dah mau ni. Tama biar. Kena lah. Dulu ya nak cina ni lu tahu cukup jauh lah mula. Tama biar. Tapi piaya tu dah ni faham jauh sangat sih ni. Tama. Yana pide tu ha sao yun tai ne a chet buu chet shi e tu yun ha? Ok pia. Ma mi re hola ya le? Ma mi re pia. Ok. Ya pia kura inga, eh? A maha putha ka re ma alo. Ok, ya pia kura inga pio re sa ka li. Tama pia. Elu mi ulu ti lai lu shi e ho po yi di ala lo ho pa ti ra li ta. Ok. Yang mah yang nak kita mau buat, kan? Tama dia. Aduh, saya di area dia tinggal le, TV, tiga hari a day. Tama. Maaf sih deh, wudi lehau, umur lehau, biar biro area mana biar siapa, no? Tama. Biar siapa yang dah bisu itu bersiro malah, no? Tama dia. Kalau ada lobi lobi tiba yang ada terupai lupa macam ni, lupa sih lupa lupa sih. Tama. Terus ah, tercium lagi, lagi yang saling lupa macam ni macam kau tanya, ada juga mian tanah la. Tama dia. Ada saya kerja ni, kalau dah bau tua ni, hoki dah hot, no? Tama. Kena yang ni, ujian ni lah,
အဲ့လိုမားတာနဲ့သဘောတက်တော့ပြောသလိုပေါ့ဗျာတော့တမပြောတော့မှာပဲတမဘာဖြစ်လို့လဲလို့ဆိုရင်သူတို့ကဟုတ်သူတို့ရဲ့ယက်တီနေရတဲ့ဟာလဲအဆုံးတိုင်းမတည်ဘူးတမအဲ့ကျုပ်တို့ဟာတည်ရတာလေနည်းနည်းလေးလို့ထင်တာပေါ့နော်တမပဲတကယ်တော့ကျုပ်တို့ဟာတည်ရတာရဲ့အဖြစ်ကလည်းပဲတကယ်ကိုသူတို့ဟာနေပြီးတော့ဆက်လို့တော့မရောက်နိုင်တာဟုတ်လားတမပဲဘလို့ဝါချီလက်တော့လှမ်းလို့မရဘူးဒီပေါ်ရောက်လေတမသူတရားဖြည့်ရတာရှိမှမရှိတာကြီးတမသူကဒီလားဆောက်တည်ရဲ့ဆိုတာဒီလားလေးဆောက်တည်နေတာရှိတာပဲဟုတ်လားတမပဲအဲ့ဒီလားလည်းပဲအာရတိကြီးရပြီဟုတ်တယ်ဝိရဒိကြီးလားလည်းမဟုတ်ဘူးတမအတိရမရောက်ဘူးအဲ့တော့တမတကယ်ကိုဝရင်းနဲ့ပဲလုံနေရတာပဲဘောနော်တမကြဘူးတာနာဘူးတာနဲ့သူသုံးပါရရှိဘူးတာနဲ့ပဲလုံနေရတာဟုတ်လားတမပါဗျာကိုရကိုပိုင်အတိရမရောက်ဘူးမရောက်ဘူးအဲ့ဒီရကြဘူးတဲ့အတိုင်းပဲလုံနေတာဟုတ်တယ်ကိုတည့်ရဲ့အတိရောက်နေပြီလို့ဆိုရင်တော့တမတည့်အောင်ဖတ်ရှုလေးလာရတာကလေးတင်ကပဲပေါ့နော်တမဟောအများကြီးအတိတွေကိုဖောက်ထွက်တော့ဟောလားတမအဲအဲ့လိုမျိုးလို့တို့ကမရှိဘူးရဘူးတာလေးပဲတို့တည့်အဲ့လိုမျိုးဖြစ်တယ်ပေါ့တမအဲ့ဒီဖောက်ထွက်တဲ့အတီးရအောင်ကတော့ကိုကပွားများစင်ကျင်ကြံလို့မဟုတ်ဘူးဟုတ်တယ်ဟုတ်တယ်ခုဒါဆိုရင်သူအခုကတရားနာထားလို့ကြာဘူးထားလို့စောင့်ဖတ်ထားလို့သိတာလေးတော့ပဲဟုတ်တယ်အဲ့ဒါဖြစ်နေတော့လည်းဖြစ်မှာတော့ဟုတ်ကိုရဲ့လူမှုကျင့်စဉ်တွေကိုတမဝိပါမိတို့ပြောတယ်မဟုတ်လားတမပဲအဲ့တော့ကိုမကျင်ဘူးတဲ့ဟာတွေအဲကိုမရင်ဆိုင်ဘူးတဲ့ဟာတွေလည်းပဲကိုကြည့်ပါရောက်ပါပဲခေါ်လားတမပါဗျာဒါတွေကိုကောနေပြီးတော့အဲ့လိုရောက်လာတယ်ဒါဒါနာဘူးတူဘောဟာလုံနေလို့မဖြစ်ဘူးလေတမကိုကကိုအဝေးဖက်ခွဲချပြီးတော့စဉ်းစားပါခေါ်လားတမအဲ့ဒါမဖြစ်တာပဲဆိုတော့လေအခုကဥတော်ကြီးပြောတာကသူတို့အဖွဲဖွဲ့ပြီးတဲ့အခါကျတော့ပြန်ပွားအောင်လုပ်မှလို့ပြောတာ။ဘယ်လာရောက်လဲ။သူတို့တိုက်ခိုက်ပဲခါမှာပေါ့။ဟုတ်ပါ။အခုဆိုရင်တိုက်ခိုက်နေတာ။ဟုတ်ပါ။ဘယ်ကြတယ်မလား။ကျတော့အဲ့လိုလောမှာမဟုတ်ပါဘူးတမကိုကကိုရအောင်လုပ်တမရပြီလို့ဆိုတဲ့အခါကျတော့ကိုရအောင်လည်းပဲရအောင်လုပ်ပြီးတမဟိုလုပ်ပြီးပြီးသားပြီဆိုပြီးသားပြီလေတမအဲ့ဆိုတော့သူလည်းပဲသူရပြီးသားပြီဆိုရင်ဒီတိုင်းကိုလုထိုင်ပြီးတော့နေပါတော့မဟုတ်တော့ဘူးလေသူလည်းပြန်လုပ်ပြန်ရလုပ်ပြီးမှာလဘတိကသူဟာသူရအောင်လို့ဘီဗီတာတာကိုတိနေအောင်လုပ်တမဘီတာတိနေတဲ့ခါတမကိုကတိကြခံထားလို့တိတာလေးတယ်မဟုတ်ခွင့်နဲ့တမသူများကိုတိကြပေးနိုင်တဲ့အချိန်ရောတမမာတော့ကိုတိကြထားလို့တိတာလေးနဲ့သူများကိုတရားလို့ရှင်သိတူတယ်ဗျအဲ့ဒီကလေတမ
ဟုတ်လို့ဖြစ်တော့သူများကိုတင်ကြပေးတဲ့အခါမှာလက်မခံနိုင်တပ်ဖွဲ့လေဟုတ်မှာအဲ့လက်မခံနိုင်တဲ့အခါကျတော့ကိုအဲ့တော့ဘယ်လိုတရားမယ်လို့မသိဖြစ်ပြီးဆရာလားစိတ်တူရဲ့စိတ်တူတာပေါ့နော်တမန်အဲ့လိုကိုယ်တိထားပြီးသားအရာကိုတမန်သူ့ကိုတင်တဲ့အခါမှာဆိုကသူမသိသေးဘူးဆိုရင်ဩဒါငါငါလို့တိရသူလူမရောက်သေးတာဟာသူငါတကွာဒီဟာအတိကိုဖြစ်စေတယ်နဲ့ဝန်းကျင်နေပေါ့နော်တမန်ဝန်းကျင်နေတဲ့ဆက်လင်းလို့ငါမှရှိနေတယ်လို့သူ့မှာမရှိနေလို့ဘို့လို့တမန်သူကမတိတာကိုလို့သိပြီးအဲ့ဒီဝိဉ္ဇဉ်နေဒီပြန်သွားပါဗျာဒါတမဘာလို့ဆိုတော့သူအဲ့ဒါပါလဲသိမှာမဟုတ်လားတမဗျာသိတယ်ဆိုတော့တခုတည်းနဲ့သိတာမဟုတ်ဘူးတမအကုန်လုံးသုံးသိဟုတ်တယ်တခုတည်းနဲ့သိတာမဟုတ်ဘူးဒီအသိကိုဖြစ်စေနိုင်လောက်တဲ့ဟုတ်တော့တမသူ့ဝိဉ္ဇဉ်နဲ့ဘယ်လိုဆက်ဆက်တယ်လို့ဆိုပြောလို့တော့ဖြစ်ရမှာမဟုတ်လားတမသူ့တို့ဘုရားဘာသာတွေဟောတယ်နော်တမဟုတ်ကြံမရှိဘူးလေနောက်ဘဝပဲဖြစ်သွားပြီဆိုတော့တမပါဗျာ။ဟောအဲ့ဒီခါကျတော့သူကတည်ပြီဗျာနော်။တမပါဗျာ။အဲ့လိုသူတို့ပတ်ကြတာပဲရှိတာပဲဗျာနော်။တမ။အခုကျုပ်တရားဟောတဲ့ခါလေးချင်းပဲကြားသတိထားမိပါပဲ။တမ။လုံးဝပိဿုပ္ပန်နဲ့ဆက်လျင်းလို့တမချက်လက်တရား။တမ။ပါရာကြီးတယ်လို့ပြောကြတယ်နော်။တမပါဗျာ။ဥပါဒဟုပဲနိုင်ငံရေးအကြောင်းတွေပြောမလား။တမပါဗျာ။ပါပါလေ။တမ။အဲ့လိုနဲ့လူမျိုးရေးအကြောင်းနေပြောမလားဟုတ်တော့နော်တမပါဗျာဘုရားတို့ဝိနည်းလေဘုရားတို့ဘာလို့ဆိုတာလဲပါတာပဲတမပါဗျာဩငါတို့မြန်မာနိုင်ငံရဲ့တိုက်ပွဲတွေအကြောင်းလည်းပါတာပဲမဟုတ်လားတမပါဗျာအခုကျုပ်တို့ဥပ္ပယောင်းလိုက်တော့နဲ့ပြည်ဒီအဲ့ဒီနဲ့တိုက်နေကြတာလည်းပါတာပဲမဟုတ်လားတမတကယ်တကယ်တော့ဒါတွေတကယ်အရှိတွေကိုတမသူတို့စိတ်ရောက်တာကိုပြောရတာခေါ်လားတမပါဗျာအဲ့ဒီရောက်သွားတဲ့ဟာနေပြီးတော့မြင်ရတဲ့ဖြစ်ရမျိုးတမသူတို့မြင်စေလိုက်တာလေဒါတမဗျာအဲ့လိုဆိုရင်တော့သူတို့သဘောပေါက်သွားရမှာပေါ့နော်တမဗျာတကယ်လို့သာကျွတ်တော့ပြောတော့ပြောနေတယ်တမမမြင်ရအဲ့ဒီဖြစ်ရမျိုးလည်းဘာမှမပါဘူးလို့ဆိုရင်တော့နောက်ဘဝသာဆိုတော့ပြီးတော့ဘာမှဆိုသူတို့မသိတော့တော့တက်တိုင်တော့ဘူးတမဒါကြောင့်ကျွတ်တို့ဘုရားဝါသာဖုန်ကြီးတွေကအားဒီဖြစ်လို့လားဗျာတမဗျာမတို့တက်နိုင်တော့ဘူးသူတို့သူတို့ဒီကိုသွားတရားဆွေးနွေးတယ်ဆိုတော့တမတရားဆွေးနွေးလို့သူတို့ရဲ့ဆွေးနွေးပြတဲ့ဟာကိုတရားနေပြီးတော့မကြည်တတ်တာဖြစ်အောင်စိတ်တူပြတာနော်ဟုတ်တယ်ဟောငောက်ပြလိုက်ပါပဲဆိုတော့ဟုတ်တယ်ဗျာစိတ်တူတာပဲဟုတ်တယ်ဒါဖုန်ကြီးတိုင်းဖုန်ကြီးတိုင်းဟုတ်တယ်အဲ့ဖြစ်တာပဲဒါသူတို့မတိခန့်တင်တဲ့ဟာသွားမေးလိုက်ရင်စိတ်တူမှာစိတ်တူတာပဲဒါမရဘူးဒါအစောကရှိတာဖုန်ကြီးကသူ့ကိုမေးချင်တဲ့မေးခွန်းလာမေးဘလို့မေးမေးဖြေနိုင်တဲ့ဟိုမကာရအကျော်ထက်ကိုသူကတအောင်ဖြေနိုင်တယ်နဲ့သူကစိန်ခေါ်တာစိန်ခေါ်တဲ့အခါကျတော့ပင်လေဘူးကဟိုတက္ကလောကတီးသွားတဲ့အတဲအတဲအမှုရောဟိုကဘိုက်ကြီးလေးတည်တဲ့ဦးတန်းစောဦးတန်းစောကလည်းမင်းကြီးကိုစက်ပြီးမှရောက်သွားတာလည်းသူဒီဖုန်းကြီးကတခုံတော့မေးလိုက်ရင်ချက်ချင်းမဖြေနိုင်ဘဲနဲ့စိတ်တူသွားမှာပါသူကသနာလို့မမေးခဲ့ဘူးလေအေးဟုတ်တော့တကယ်စိတ်တူပါအဲ့ဒါသိတာရောတော့သူမဖြေနိုင်တဲ့ဟာကိုသိတာမို့သူကဟုတ်တော့ဟုတ်ပါဟုတ်ပါအဲ့ဒါမှသူပြောတဲ့ဟာအချက်ပွဲမှာဟုတ်တယ်အဲ့ဒါသိကောက်သွားမှာသိကောက်သွားမှာတူသွားမှာသူမသိတဲ့နယ်ပယ်စီကိုကိုယ့်ရဲ့မိခွန်းနဲ့တမတင်ပြချက်ကရောက်နေပြီလို့ဆိုရင်တမသူဘယ်လိုရက်တရားမှမသိဘူးလေတမဗျာဘယ်လိုရက်တရားမှမသိရခါကျသူ့စိတ်ကတမသူ့စိတ်ကိုသူမနိုင်တော့ဘူးလေတမဗျာအဲ့ခါကျရင်သူတူရောက်ပါမယ်ခေါ်လားတမဗျာရုပ်ဒီကုန်းသားမလားဘုမေမြာဘုရားဆက်တော့ရုပ်ဒီကုန်းသားမလားဘုရားဘယ်ကုန်းမရုပ်ဒီလေဘယ်ကြည့်ရလားကုန်းသားပါပြီကုန်းသေးဘူးမျက်စိညာလို့ဩမျက်စိညာလို့
ยังน้องขันบ่จีได้ว่าจีด่าบ่รู้แล้วถ้าหน้าท้องน่ะหนีมวยหรือบ่ล่ะบ่บ่นะเท่าอย่างแค่อะไรบ่รู้แน่บ่รู้เท่าน่ะเอ่อยุดโดนแน่นี่นี่โดนเลยมาแล้วยุดโดนหน้าท้องน่ะพอล่ะบ่บ่ยุดโดนแน่มันนี่นี่รู้สิกาแล้วเว้ย ยุทธการน้ำถอดเลยยุทธการน้ำถอดเลยทำมาเป็นเยาว์ในฝ่ายเยาว์ในฝ่ายอ่ะอดอมยามยานน้ำถอดท่ามาแค่ติบาเนี่ยทำไมทำไมอยู่ดิวเนี่ยทำไมดิเอ็นอะไรบุตรดาวชิวหรือจะเปล่าบุตรดาวเนี่ยโอ้ยยังไงยุทธการนี่เนี่ย มาเรียกกี่เก้าวันเลยนะผมพักเช้าเลยเนี่ยเดี๋ยวเจอโน่นเลยเนี่ยเออโต๊ะเล็กอะไรเชียวมาดีโต๊ะเล็กเนี่ยดูโต๊ะเล็กดูดีโต๊ะเล็กอะไรดีกว่าอะไรแบบบ้าอ่ะยูชิวเฮ้ยแต่จอดไปได้ไหมชิบะดีกว่าเลยไอ้ลูกอ่าตอนนั้นเนี่ยตัวอะไรเยอะเลยเยอะเลย เยอะได้ตัวเปล่าอะไรไม่จ้าอะไรหรอกผู้ที่ไม่จ้าบูเร่ไทยแต่ลายเล่เร่นาลีเราบ้างไม่จ้าอย่างอุศรอเร่แต่ชนะเร่ลูกเร่โอ้ยนาโดนดีเนาะอะคู่นี้เนี่ยตัวอะไรตัวที่เธอดีเร่คู่บอลลูดอล ตั้มก็ดีลูกอันนี้บ่าวุ่นเลยตั้มก็ดีลูกหามอยู่เข้ามาในเจเน่ตั้มก็ดีลูกบีซีบีซีอะไรมาต้องเจเน่ลูกเสียหายได้โหตั้มซึ่งก็เนี่ยต่อยถอดออกยาตั้มเออลูกเนี่ยต่อยเองลูกยังลูกเสียหายไปเปล่าแต่ถอดเลยตั้มก็ร้องละตั้มก็เพียงเพียงประเดี๋ยวเสียหายอยู่ยาวไปเปล่าแต่ถอดเลยตั้มก็เออลูกเสียด้วย เอ้าเรียกพี่ว่าสิเนาะจุดเด่นนี่แหละลูกพี่ด่าเลยลูกพี่ว่าเราบ่เนาะตั้มมาเพียบริโภคอ่ะอีน่าเอาล่ะอีน่าบริโภคอ่ะโอเคอ๋อไอ้ที่มันเน้นนี่เราจุดไอ้ที่จุดเวสันนี่เราบ่เออไอ้ที่มันเน้นนี่เราสิ่งก็ที่ดูเรื่องดูเย่เสียทำไมเยี่ยบ่ะตั้มมาตีเราดูเราบ้าไปตุ่ยเราอะไรตั้มมาตุ่ยเราถ้าตั้มมา เราไหวอย่างเราเอ้าเนี่ยมาใกล้หนีเลยมาใกล้หนีเราเลิกเด็ดลุเดียวเอ้าเนี่ยพี่พี่เอาไม่เลิกเด็ดลุเดียวสุดเชี่ยตัวสิ่งที่เราหัวละตั้มมาเพียดอกกันนอนละหัวเนาะตั้มมาไอ้เราทารีย์ปุ๊บเดียวเดียสิ่งไม่ยอมสิ่งไหนเนี่ยหายไปหมดละตั้มมาเพียดาวเอ้ยถ้าเกิดจะเราเลยตั้มมาเพีย
အင်ဒွေစောင့်နေဆိုလဲဒီတိုင်းပဲလေတမန်ဟိုကနေပြီးတော့အင်ဒရေကိုမစောင့်တမန်ကိုမြင်တဲ့ဟာကြိုက်စရာဆိုရင်အဲ့ကြိုက်စရာနောက်ပဲလိုက်တယ်တမန်ကိုမြင်တဲ့ဟာကဒါကလည်းကိုကြိုက်တဲ့အစားအစာဆိုရင်အဲ့ဒီအစားအစာတော့ပဲလိုက်တယ်တမန်ဟိုအဲ့လိုဖြစ်လဲသူ့ပါသူ့ရဲ့ဝတ္တရားတွေကဖြစ်နေပါပဲမဟုတ်လားတမန်ဗျာကျွေးရလဲနေပါတော့တမန်လဲနေပြီဆိုတော့သူအဲတပါအဲ့လိုမျိုးလိုဟာမျိုးအတောက်ရှက်ဖြစ်တယ်လို့ထင်တယ်လို့လည်းဆိုရဟောဘာဒီကဖြစ်ပါမဟုတ်လားတမန်ဗျာအဲ့ဒါပဲအလူဘူးဆက်ဆံရေးကြည့်ကိုရောက်သွားနေတဲ့ဟာတွေပဲပေါ့နော်တမန်ဗျာအဇိဝပါရိတ္တဝိတိလာကြတော့အဇိဝပါရိတ္တဝိလေဒီတိုင်းပါလေတမသူကရှင်းတန်းနေဖို့တော့လုံမနဲ့တမအဲ့ရှင်းတန်းနေအောင်လုံမနဲ့ခါပါဘုတပတ်သူကိုချော့ပြီးတော့လည်းပဲရှင်းတန်းနေဖို့လုံမနဲ့တမခင်ဗျာဘုတပတ်သူကကိုကချော့ထားလို့ရှင်သူကလည်းခင်မင်မှာမဟုတ်လားခင်မင်မှာဗျာအဲ့လိုခင်မင်လို့ရှင်အဲ့ခင်မင်နဲ့ဟာမျိုးသူကနေတားရတယ်လေတမခင်ဗျာဟိုတပတ်သူကို၆ထားတယ်တမကြောက်ထားရလဲဟိုတပတ်သူကကြောက်တဲ့အတွက်တမဟောသူ့ဒါဘာလို့ဖြစ်တယ်ဥသာပေးပါမို့လားတမဟောအဲ့ဒီဥသာပေးတဲ့ဟာကြီးကိုတာရအဲဥသာပေးဟာကြီးတဲ့သူရှင်းတာနာဆိုတော့အဲ့ဒီရှင်းတာမှုကိုတာရတာလို့ဆွဲခကြတော့တမဟောအဲ့ဒါကနေပြီးတော့သူဖယ်တဲ့အဲလူမှုသက်ဆိုင်ရေးမျိုးလာကြည့်ပါလားတမဖြစ်ဘူးဟုတ်လားတမဖြစ်ဒါပဲအဲ့တော့ကိုယ်ကတည်းကတော့ကိုယ်သက်ရှင်မှုရာအတွက်တမကိုယ်အစားတဲ့အသက်ရှင်မှုရာအတွက်အဝတ်နဲ့အသက်ရှင်မှုရာအတွက်အနေထိုင်တဲ့အသက်ရှင်မှုရာအတွက်ဟုတ်တော့လားနော်တမပဲတကယ်ကိုဘာလို့ဒုတိဖြစ်နေရလဲလောပါလားတမအဲဘာလို့ဒုတိမဖြစ်ဘူးလို့ဆိုလို့ရှိရင်ဟောဟုတ်တော့တမအဲတကယ်ကိုရညင်သွားပြီးနေနေတဲ့ခါကျတော့လှုပ်ရှားလို့မရဘူးဖြစ်ပါဘူးတမမောင်ကျင်တဲ့ဆက်ဆက်နဲ့ခါပါရခုကျင့်လို့ကိုမရဘူးတမမီးရတော့တွေ့တယ်ဘုထရလေးဟုတ်ကဲ့တွေ့လိုက်လားတွေ့လိုက်ပြီရရေးရလို့လို့ရစ်ပင်ကြားနေတွေ့တယ်ဟုတ်တယ်လင်းနေရပြီလည်းလေပျောက်သွားရခုတော့လည်းတော့ဟုတ်တယ်ပျောက်သွားဒီစပီလေးနဲ့ क्वे သွားလားဟုတ်ဓာမီးပဲလို့ထင်တယ်။ရောဟုတ်ပြီမိတ်လိုက်တာじゃん။ခရညာလည်းမြင်တာပါပဲ။ဒီဟိုဘက်အစတော့မဟုတ်ဘူးထင်တယ်။ဘုံဘောပဲလား။ဘုံဘောလားလည်းမသိဘူးပေါ့နော်။ဒါကတော့ရေထဲကလိုပဲထင်တာ။အဲ့ဒါဒီလူနေဆောင်ဆောက်တယ်တူတယ်လူတွေမှာအာဇီဝပါရိသုတ်တိတိလာကြတော့သူတို့လည်းအဲ့ဒါတွေပဲယူရမှာလားမဟုတ်ဘူးဘာလို့အာဇီဝပါရိသုတ်တိတိလာလဲသူအာဇီဝပါရိသုတ်တိလာဆင်ကြအောင်ဆိုရင်ဒါပေါ့အဲကိုရှင်းတန်းနေတယ်ဆိုတာကိုရှင်းတန်းနေတာကပါရိသုတ်တိနဲ့ရှင်းတန်းနေလားတမအဲပါရိသုတ်တိဘောဘက်တဲ့ဖောက်ပြမှုနဲ့ရှင်းတန်းနေလားတမဟုတ်တော့လားတမဗျာဖောက်ပြမှုနဲ့ရှင်းတန်းနေတယ်ဆိုတဲ့သူရတမဥပဒေရက်တော့တယ်လို့ပိစားတယ်လို့ပြောတာမဟုတ်ဘူးနော်တမဗျာသူရှင်းတန်းနေအောင်ကတော့တမခုတလိုပဲလူတွေကိုတမချောက်ပြီးတော့ပဲဖြစ်ဖြစ်တမလူတွေကိုမြှောက်ပြီးတော့ပဲဖြစ်ဖြစ်တမသူကနေပြီးတော့သူ့လူတွေဖြစ်အောင်လှုပ်ထားတယ်ဆိုတော့တမကဲအဲ့ဒါဟာကောင်းပါလားကတော့တမမကောင်းဆက်စားအဒီဝပါတီတုံးပြီးလာမှဖြစ်ဘူးဟုတ်တယ်အာဒီဝါကိုနားလည်အောင်ခေါ်လို့ပါပေါ့တမန်အာဒီဝါထရာပါလို့ရလို့လျောက်ရှင်းသားနေတာလေတမန်ဗျာရှင်းသားနေတယ်ဆိုတာကျုပ်တို့ရုပ်တွေရှိတယ်မဟုတ်လားရှိတယ်ဗျာအဲ့ရုပ်တွေဟာစိတ်ရှိတဲ့အတိုင်းရှင်းသားတာဗျာစိတ်ကညစ်ပတ်နေရင်ရုပ်ကလည်းညစ်ပတ်
ယောဂလည်းညစ်ပါတာတဲ့နော်ဩအဲ့ဒါပါဠိတုတ်တိမဖြစ်ဘူးကနော်တဲ့ပါဗျာပါဠိတုတ်တိမဖြစ်တဲ့ရှင်းတာဖို့ကနော်အာဇီဝပေါ့ဗျာတော့တဲ့ပါဗျာဒါပဲအာဇီဝဆိုတာကတော့အတက်တက်တက်ပြောမှာဟုတ်တဲ့ပါအဲ့ဒီအတက်နဲ့ပတ်သက်ပြီးခါလာတဲ့ပါဒီဖြစ်ထွန်းနေတဲ့ရှင်းတာဖို့ကနော်တဲ့ပါဗျာဟိုမှာလူများကိုလိန်ပြီးတော့လဲနေတယ်တဲ့ပါအဲလူများကို6ဟောက်ပြီးတော့လည်းပဲနေတယ်တဲ့ပါဟောအဲ့လူမျိုးတွေလူတွေနေကြတာပေါ့လားတဲ့ပါဗျာအဲ့လိုနေကြပြီဆိုတော့သူ့ရဲ့အာဇီဝလို့ဆိုရဲသူ့ရဲ့မျက်နှာအနေထားတမသူ့ရဲ့ကိုယ်လက်ဟပ်ပါအနေထားတွေကဒါအဲ့ဒီအနေထားဆိုတာလေးကအာဇီဝတွေပဲဗျာတော့တမပါဗျာလက်ကဒီတိုင်းကြီးတိုင်းအသေးကောင်ကြီးလို့နေတာမဟုတ်ဘူးနေရမဟုတ်ဘူးမျက်နှာလည်းအဲ့လိုပဲအသေးကောင်ကြီးလို့နေရမဟုတ်ဘူးလေတမတည်သွားပြီဖြစ်တဲ့သူ့ရဲ့မျက်နှာတော့ဘာမှမရှိတော့ဘူးလေတမပါဗျာအဲ့လိုပေါ်နေမတည်သေးတဲ့လူတယောက်ရဲ့မျက်နှာတော့အကြိုက်မျက်နှာလားမိုးမျက်နှာလားရှိရမှာပေါ့လားရှိတယ်ဗျာဒါအာဇီဝပဲဗျာအကြောက်မျက်နှာတို့လည်းရှိတာပဲနော်ဟုတ်ရှိတာပဲပေါ့လားဒီသားဆိုတဲ့လူတွေကကြီးလိုက်လို့ရှိဟုတ်လားတမဒါမှလူတယောက်ရဲ့မျက်နှာနဲ့တူရလားဗျာတူတူရတော့တမအဲ့လိုပဲဒီဥချွေရေးပါတမအထက်တန်းကြတဲ့ဥချွေရေးပေါ့လေဥပါတော့တရားရုံးရောက်တယ်ဆိုရင်တရားသူကြီးပေါ့တမဗျာအဲတရားသူကြီးဆိုတဲ့သူရဲ့မျက်နှာတမအဲသူကတခါပူကြနေတယ်မျက်နှာပဲပေါ့လားဟုတ်တယ်ဗျာအဲအဲ့ဒီရှင်းတာဖို့ပဲလေဒါတမဗျာအရှင်းတာအာဇီဝဆိုတာဒါပြောတာလို့ဆိုတော့တိကိုတိရလေးပဲဗျာနော်တမဗျာအဲ့ဒီတရားသူကြီးကလည်းပဲတရားရုပ်ကနေရှင်းသွားလို့တမအဲကိုယ့်အိမ်ကိုပြန်ရောက်ပြီဆိုတော့တမကိုယ့်အိမ်မှာအဲတရားသူကြီးရဲ့ယောက်ျားဆွေမရရှိပါဘို့တမတရားသူကြီးရဲ့မိန်းမဆွေယောက်ျားရှိပါဘို့ဟုတ်တယ်လားနော်တမပြန်အဲသူ့ယောက်ျားကိုအဲသူကနေပြီးတော့မနိုင်ဘူးဆိုလို့ရှိရဲ့ကဲတရားရုပ်ကမျက်နှာမျိုးသူ့ယောက်ျားရှိပါထားလို့ရပါဘူးလားမရဘူးဗျာတရားရုပ်ကမျက်နှာမျိုးသူ့မိန်းမရှိပါထားလို့ရပါဘူးမရဘူးအဲ့အာဇီဝရပြောင်းကုန်ပြီပေါ့နော်တမပါဗျာအဲ့ဒါပါရိသုတိမဖြစ်တာတွေပါနော်ဟိုပါရိသုတိမဖြစ်တဲ့အတွက်ဒါအာဇီဝရရမားတာတွေပါနော်တမကြည်ချားလေးပကြည်ဆွဲတဲ့သူအတိတာကြီးပါနော်တမကြည်ချားလေးပကြည်ဆွဲတဲ့ဆိုရင်ဖြစ်စရာယုတ်ကလေးဆွဲပါလားတမဒေါသဖြစ်စီဒေါသဖြစ်နေရယုတ်ဆွဲပါလားတမကြောက်တယ်ဟုတ်တယ်မျက်နှာတကယ့်ကိုအချက်လက်တွေကိုပေါ်နေရတယ်ဟုတ်တယ်ဗျာကြောက်နေတဲ့ပုံဆွဲပါလားအံ့ဩနေတဲ့ပုံဆွဲပါလားဟုတ်တယ်အံ့ဩနေတာဘယ်လိုနေတယ်တမကြောက်နေတာဘယ်လိုနေတယ်တမဖြစ်နေတာဘယ်လိုနေလဲတမသိညစ်တယ်ကဘယ်လိုနေလဲဆိုပုံစံတည်းကမျိုးမျိုးရှိတယ်ဟုတ်လားတမပြင်သိတယ်သူတို့ကပုံခေါ်တာပေါ့ဖြစ်တမအဲ့ဒါ၄အကုန်လုံးဟာတာအာဇီဝ၄အဇီဝ၄စင်တနေတာလည်းဟုတ်တယ်နေလည်းဟုတ်တယ်ပါရိသုတိနဲ့ရှင်သာနာလားပါရိသုတိမဟုတ်ဘဲနဲ့ရှင်သာနာလားဟုတ်တော့ပါတမန်ပြန်ကောင်းကလေးတယောက်ကအိတ်တိတ်မှနေတယ်ပေါ့နော်တမန်အဲ့ဒီကောင်ကလေးကိုအဲ့ဒီအရှင်ကကြိုက်နေတယ်ဆိုရင်ကောင်ကလေးကမတီးတော့တာမရှင်းတာနေဘူးပေါ့နော်တမအဲ့ဒါသူတို့နှစ်ယောက်တိသားကြပြီဆိုရင်တော့သူတို့ရှင်းသားနေတော့တာပေါ့လားတမအကြိုက်တယ်ပေါ့အာဇီဝရဖြစ်လာပြီကွာဟမ်ဟောအာဇီဝရရှင်းသားလာပြီဟုတ်တယ်ရှင်းသားလာပြီပေါ့မိဘလေးတယောက်လည်းဒီတိုင်းပဲလေတမတကယ်ကိုသူ့ရဲ့လှုပ်ဆောင်ချက်တွေနဲ့သူ့ရဲ့နေထားတွေက
တကယ်ကိုသိတတ်ကနေဖြစ်စီတာဆိုတဲ့အခါကျတော့တမသိတတ်ရဲ့အတ္တိကဘလောက်ပြားပါရိတုဒ္ဓိဖြစ်တယ်လဲတမဗျာသိတတ်ရဲ့အတ္တိကဘလောက်ပြားအခါရကတိကောကိုအနေထားရှိတယ်လဲဟုတ်တော့မှာတမဗျာရှိကြတာပဲမော်လားလူတွေပါတမရှိတယ်ဗျာဟိုမှာဒီကနေ့လာကြတဲ့နေမယားလေးပေါ့နော်တမပါဗျာသူတို့ကသာသူတို့ပုံမှာကြီးကြီးအေးနဲ့တမခလူလာလာဘောက်ခဲနဲ့ဆက်ဆံလိုက်တယ်ဆေတမသူတို့တို့သူဘယ်လိုမြင်ပါလဲနော်တမပါဗျာဟိုမှာကဘယ်တမအကြဓမ္မာသူတို့စီလာတယ်တမပါဗျာသူဘယ်လိုမြင်လဲဟုတ်တယ်မလားနော်တမပါဗျာသူရဲ့အာဒီဝါပေါ့နော်တမဟောလည်းဖြစ်တာပေါ့နော်တမကဲဒီသူတွေကဒီလိုလာတယ်ဟုတ်လားတမဟောရအကျိုးတို့ရဲ့ပေါ်ပါတမသူအာဒီဝါဖြစ်တာအပြီးထားတာပဲခေါ်လားတမပဲအာလူလူချင်းဆက်ဆံတဲ့ပုံမှာလည်းအာဒီဝါတွေဖြစ်တာပါတော့ဟုတ်ဟုတ်တယ်ဖြစ်တာပေါ့အဖိုးကြီးတွေကတော့သူများကြီးကသွားသွားပြီးတော့လူခံပြီးတော့သားရတာတော့သုံးရတာခေါ်လားတမအဲ့ဒီခါကျတော့အဲချော့မြောက်ပြီးတော့ပြတော့နေပြီးတော့သူတရားနေပြီးတော့ရယူမလားတမအဲ့လိုနဲ့ချော့လှပြီးကြလားသူတရားနေရယူမလားဘုရားမကူကြိုက်တယ်ဆိုတာသိပြီးကြလားကူကြိုက်တာတော့ကိုအဲ့ဒါလည်းတိတ်ကြီးမတွေ့ဖယ်ဝဲနေလိုက်တဲ့နေထားမျိုးနဲ့ပဲပြေးနေရလားတမအဲ့ဒီဟာအာဇဝရီပဲတမဗျာကျုပ်တို့ဆိုရင်တမသူများရင်နေလဲရောက်တာပါတယ်ရောက်တာတော့နည်းတာပေါ့နော်တမပဲဘယ်လိုမှဒီအာဒီဝါကိုတပြူပြောင်းသွားအောင်မပြင်းနေဘူးဒါတမဟုတ်နော်တမပဲအဲတခြားဘုန်းကြီးတွေဆိုရင်တမအတော်ပြင်းရတာဟုတ်လားတမဥပမာပြည်ကြီးတဲ့တပုတ်တွေကြီးပါသွားတမဟုတ်တယ်လားနော်တမအဲ့ဘိုးတို့ကြီးပါသားဆိုဒါစင်လဲအဲ့လူအတူတခါတဲ့အဲ့ပစ္စည်းတွေပေးတဲ့သူဖြစ်နေပဲလူလာနေတော့မှာမဟုတ်လားတမပါဗျာအဲ့လူလာတာခါရဲစင်တော့အဲ့လူလာတာခါရတဲ့အတွက်သူ့ရဲ့အာဒီဝါလည်းပဲတမရှင်းသားလာပါမဟုတ်လားတမပါဗျာအဲ့ဒါဘာလို့တို့တွေဟုတ်ပါတော့မဟုတ်လားဗျာဟုတ်တော့ဟုတ်တော့တမလို့ပါအာဒီဝါဆိုတာကိုသူကဒီစားကိုတမအဲဘာလို့အနေတည်းပဲပေါ်ပါဘယ်လိုအောင်မတော်ဘူးဆိုတော့မတိကျတတ်ကြအောင်ဟုတ်လားဟုတ်တယ်ခင်ဗျာမတိကျအောင်အာဒီဝါဆိုတာဇီဝဆိုတာကိုလည်းကိုကတမစိတ်ဓာတ်ပြောတာပါခင်ဗျာတမခင်ဗျာအဲ့စိတ်ရှိသေးတယ်ဆိုရင်အသက်ရှိသေးတယ်ပြောတာဟုတ်လားဟုတ်တယ်ခင်အဲအာဒီဝါလို့ဆိုရအသက်မရှိတော့ဘူးလို့ဆိုတာစိတ်ကိုမရှိတော့တာပဲမဟုတ်လားတမန်ပါဗျာကျိုးစတော့ဥဒ္ဒပြတ်တာဥဒ္ဒတည်သွားတာပါပဲညာနော်တမန်ပါဗျာဥဒ္ဒတည်သွားတော့ဥဒ္ဒကလုံမလုံထိုင်တော့ဘူးတမန်ဒီခလုတ်ခုံကြီးကဘာမှလုံမလုံထိုင်တော့ဘူးဆိုရင်တမန်ဒါတည်တည်သွားတာပဲမဟုတ်လားတမန်ပါဗျာအဲ့လိုဒီခလုတ်ခုံကြီးကလုံမလုံထိုင်တော့ဘူးဆိုပါတော့ဒီဆက်ကလည်းအစိမ့်ပိုင်းနဲ့ပဲလှုပ်ထိုင်တော့ပါလေ။တမန်ပါဗျာ။ဟောရသေးရပါဘောလား။တမန်ပါဗျာ။ဘယ်သူလူလှုပ်ရှားနေလဲဆိုတာ။တမန်။စိတ်နဲ့လှုပ်ရှားနေတာ။တမန်ပါဗျာ။စိတ်မရှိရင်လှုပ်ရှားဘူး။တမန်။မေ့သွားတော့ပါဗျာသူနော်။တမန်လှုပ်ရှားနိုင်တာ။လှုပ်ရှားနိုင်တော့ဘောလား။တမန်။ဒါတော့မေ့သွားပြီဖြစ်ရဲ့။မေ့သွားသူရဲ့မျက်နှာတေးသူမျက်နှာနဲ့မတူဘူးနော်တမန်ဟောကသူမတေးသေးလို့ပဲနော်တမန်ဘုနောကဒီပတိစိတ်အနေနဲ့ကတော့သူကသူရှင်းတန်းနေရှင်းတန်းနေသေးတယ်ပေါ့တော့တမန်
လုံးဝအုံတော့ကလက်ချက်ပြတ်သွားသလိုဖြတ်သူပြတ်သွားပြီပြတ်သွားပြီဆင်းမျက်နှာတည်သွားပြီအဲ့ဒါတော့အနည်းဒီပါလို့ပြောနေဒီပါလို့ပြောတမရှိတော့တကယ်တောင်လုံးပါအဲ့ဒါတွေလေတစ်ခုတိုင်းတစ်ခုတိုင်းဟာတော်တီလာ၄မျိုးတည်းဟာတော်လက်တီလာ၁မျိုးပဲမဟုတ်လားတမပါဘုအဲ့ဆိုအာဇီဝပါရီတုံးတီလာဟိုဖြစ်ကျင်နေဆိုတဲ့ခါကျတော့သူ့ရဲ့ရှင်တမှုကလည်းလူတွေနဲ့ဆက်ဆံတဲ့အခါမှာရှင်တမှုပဲဒါပေါ့ဘယ်မှာမှာပေါ့ဒါပေါ့လူတွေနဲ့တော့မဟုတ်ပါဘူးမဟုတ်တော့ဘူးတမသူ့ဆရာတမားတွေနေရောသူ့တတိယသောဘော်တွေနေရောတမသူ့တပည့်တမားတွေနေရောအကုန်လုံးပေါ့နော်တမသူ့ဆရာတမားကိုစိတ်ကောက်ထားတယ်ဆိုရင်တော့ဟုတ်ပါဘူးတမအကြီးဝါအကြီးဝါမဟုတ်တော့ဖြစ်တော့ပေါ့နော်တမပြေအဲသူ့ရဲ့တပည့်တပါးပေါ်မှာကလေးတိတ်ကောက်သွားတယ်ဆိုရင်အဲ့လိုဖြစ်သွားတော့လားတမပြေအဲ့လိုဖြစ်တဲ့သူတွေကလည်းပဲဒုနဲ့ဒေးရှိရဟုတ်လားရှိရပြန်သုံးပြန်တာတွေကအဲ့လိုဖြစ်တာဆိုတော့တမကျွတ်လို့ဖြစ်အိတ်တဲ့အိမ်အိမ်ရောက်သွားတယ်ဆိုတော့တမမပြောလည်းမပြောပါဘူးကြောက်တယ်ဒီလားတမဘာလို့အပြောရဆိုကိုယ်နေရာလည်းမဟုတ်တာဘောနော်တမန်ပါဗျာတချို့ကတော့လေအဲ့ဒီအိမ်ကိုရောက်သွားတယ်ဆိုရင်အဲ့ဒီအိမ်ကိုတအားပြောတာတော့တမန်ပါဗျာသူ့ကိုပြုစုချက်ယူရကြတာဘူးရတော့တမန်ပါဗျာသူ့တို့ရဲ့အဲ့ဒီယူရတာပြုစုတာလေးကိုသိညစ်တာပဲရှိတာဟုတ်ပါအဲ့ဒီပြမဒံခတ်တယ်ဆိုတာနဲ့စိတ်ကောက်တယ်ဆိုတာနဲ့ကိုကွဲလို့ဘယ်ဒံခတ်တာလဲကွဲဟိုရင်းပြမဒံခတ်တာတမသူ့ဘာသာသူနေကြတဲ့သူတွေကနေပြီးတော့နေတဲ့သူဒံခတ်တာပဲလေတမအဲ့လိုဒံခတ်ခါရတယ်ဆိုတော့ငဘဝလိုဆက်ဆံရင်မပေးကြတော့ဘူးတမဟုတ်တော့လားတမပြန်ဟောဆက်ဆံရင်မပေးကြတော့ဘူးလို့ဆိုတာကဒီတော့ဒီအချင်းချင်းဆက်ဆံတဲ့အပိုင်းခြံရတာဘာမပေးတော့တာပေါ့နော်တမသူမသားတဲ့အခါမှာသူ့မခေါ်ဘူးလို့တော့ပဲရှိပါမလဲပေါ့နော်အော်တမဆရာဘယ်လိုသွားကြမလဲဆိုရင်သူ့မခေါ်ဘူးမပြောဘူးလို့တော့ပဲရှိပါမလဲပေါ့နော်အော်တမဆရာသူ့ရဲ့ဒီအကောင်းသဘောပြောတာတဲ့ဆိုးသဘောပြောတာတခုမှအဲ့ဒါကိုကိုနားမထောင်ဘူးတမနားမထောင်ဘူးဆိုတာအကောင်းသဘောပြောတာလည်းအရေးမကြီးဘူးတမအဆိုးသဘောပြောတာလည်းအရေးမကြီးဘူးသူကပြောတယ်အဲ့ဒါကိုပြမတန်ခတ်တာအဲ့ဒါကိုပြမတန်ခတ်တာပြောတာကျန်တဲ့နေရာမှာသမင်းစားတာတို့ဘာလို့ကြီးချွေးအဲ့ဒါတွေကတော့ခေါ်ရမှာပေါ့ဟုတ်ကဲ့အာစိတ်ကောက်တယ်ဆိုတာကအကုန်လုံးကိုကောက်တော့တာမဟုတ်ဘူးဟုတ်တယ်စိတ်ကောက်တယ်ဆိုတာဘာတဘောမှမပြောတော့ဘူးပြမတန်စိတ်ကောက်တာမဟုတ်ဘူးလေသမင်းစားအဲ့တန်ခတ်ခါရဲလူကတော့တမဘယ်ဖြစ်တော့တာပေါ့စိတ်ထဲမှာနေလို့မကောင်းတော့ဘူးပေါ့နော်တမအနေလို့မကောင်းတော့တဲ့ခါကျရင်သူကလည်းဟာဒါဒီတိုင်းရတာနေလို့မဖြစ်ဘူးဟာဆိုပြီးတော့သူလှုပ်လာတော့မဟုတ်လားတမကြီအာဇီဝပါရိတုဒ္ဓိတိလကတမအာဇီဝဘယ်ကရှိပါမစေနဟုတ်တော့တမတမအာဇီဝဖြစ်အောင်တက်ခင်အရောမိစ္ဆာအာဇီဝတွေကိုတမကြောင့်ရတာဟောနော်မိစ္ဆာအာဇီဝဆိုလို့ရှိရင်
မိစ္ဆာအာဒီဝဆိုလို့ရှိရင်ကိုယ့်ရဲ့ရှင်တမှုကစိတ်ဆူစိတ်ပုတ်တင်နဲ့ရှင်တမှုဖြစ်တာကိုယူရမှာပါလားစိတ်ဆူစိတ်ပုတ်ပါရမဟုတ်ကိုယ်ကတော့ကိုယ်ချစ်အောင်လည်းလုပ်ပြီးကိုယ်ချစ်ခံရတဲ့လူကြီးရဲ့အနေထားပေါ့ဗျာနော်တမအဲဒါလည်းမိစ္ဆာအာဒီဝပဲချစ်ခံရအောင်လုပ်တာတော့အကြောက်ခံရအောင်လုပ်တာတော့ဟုတ်တယ်အခုဒီကြတော့အစီအစဉ်ထားပါသူတို့ကလူကြီးသူတို့ကလေးတွေသူတို့ကိုကြောက်အောင်လို့ဆိုရင်သူတို့ကလည်းအဲ့လိုနေရတာတော့ဘုံဟုတ်တယ်တကယ်တော့အဲ့လိုနေရမှာမဟုတ်ပါဘူးတမန်ဖေသူကသူပဲကိုကကိုပဲသူနဲ့ကိုနဲ့ဆက်ဆံရမယ့်အနေအထားရှိတဲ့အတိုင်းဆက်ဆံပါပဲကောနော်တမန်သူကငါတကားကိုနမ်းထောင်မလားနားထောင်မလားဆိုတဲ့ပုံစံမျိုးနဲ့ဟုတ်ပါဘာလို့ဒါမလို့ ਨੇ အဲ့လိုပုံစံမျိုး ਨੇ အမိတ်နဲ့အာနာ ਨੇ ဟုတ်တယ်အဲ့လိုမျိုးဟာအဲ့ဒါအာဒီကပြတ်တာပါနော်အာဒီကပြတ်တာပဲဆိုတာအကြောက်အောင်လုပ်ရတာဟုတ်တယ်ကြောက်အောင်လုပ်ရတယ်တကယ်တော့သူကအမိတ်ကိုဖြတ်တယ်ဆိုတာတမဝိဖြတ်တယ်ဆိုရင်အဲ့ဒါကိုကိုကနေပြီးတင်းမပြရဘူးတမပါကြောင့်မင်းအဲ့ဒါကြီးအဲ့လိုလိုလိုမဖြစ်ဘူးဟောတာဘယ်လိုဖြစ်မှာလို့ဆိုရမယ်သူတဲ့ပေးရပါလေတမန်ပြသူအပြည့်တင်လိုက်တာမဟုတ်ဘူးအပြည့်ယူလိုက်တာမဟုတ်ဘူးတမန်ဝိတ္တကြီးဒီလိုလိုလိုဖြစ်ဘူးတမန်အဲ့ဒါတော့ဘယ်ဖြစ်မှာပဲပေါ့တမန်အဲ့လိုပြောတဲ့ဆိုရင်ဟိုကလည်းပြောခါရတာနားလည်သွားပြီဆိုရင်တမန်ဟောကြောလကောင်းတာလို့ဖြစ်ပါတော့ဟုတ်လားတမန်ပြလူချင်းချင်းပဲဆိုင်ပဲဘာမှတော့ကိုယ်နေပြီးတော့လှုံ့ဝှကြီးစိုးတာလည်းမဖြစ်အောင်တမန်ပြတဲ့ကွယ်အဲရှုပ်ချနေရတယ်လို့ကိုယ်ကိုယ်လည်းအောက်ကျုပ်နေရမျိုးလည်းမဖြစ်အောင်ပေါ့ကွာခုကကြတော့အစီအစဉ်ကြတော့သူကလူကြီးအဲသူမတွေကအမြင်သူမတွေကသူကလှုံ့ဝှကြီးစိုးတယ်ဘယ်လိုမလုံးနဲ့ဘယ်လိုမကိုင်းနဲ့မင်းလုပ်တာဘယ်လိုမဟုတ်တာဘာညာပြောရင်သူမလုပ်တဲ့လူကပြန်ပြောရင်လည်းနားလိုက်တာရင်မလုပ်တာမဟုတ်တာလို့ပြောပါတော့မင်းလုပ်တာဒါဟုတ်လို့လားလို့ထပ်ပြောလို့တမလားပဲထည့်ထည့်ပြရပါတမပြမေးဖို့ပေါ့လေတမသူကသူလုပ်တာကိုသူဟုတ်တယ်လို့ထင်လို့လုပ်တာလေတမပြထင်လို့ဆိုမထင်အဲ့ဒီအနေအထားမျိုးတွေကိုရောက်နေတဲ့အတိုင်းသူကလည်းခံယူနေရပါတော့တမပြအဲ့ဒါဟုတ်တာမဟုတ်သေးဘူးလို့ပြောလို့ရှိရင်ดาหุโลลาโลเมยมาบ่เนาะตําครับตอหุเตะโลถิงโลฉิอาดาหุดาป้อเตะตัวบอกมาบ่เนาะตําแกเอหุดาสุลุชิฮอดาดิโลผิดละเวดิโลผิดละเวคืออภิคลีริโกปะมาบ่เลยครับตําแกไอ้นี่อภิเตะอ่ะตะเกปายละบ่เนาะตําครับเบ้ว่ารอกอไม่ท้องออกกูเมยมาเลยตําครับตะเกปี่เลยได้อณีทาที่ไม่อยากเตะตะเปียที่တယ်မေကုန်မေးရပါပဲအဲ့ကိုဒီပါလဲမေကုန်မေးတတ်တာမရှိဘူးလို့ဆိုရဲခကြတော့နည်းနည်းပူခက်တာပေါ့တော့တယ်မေကုန်မေးကလည်းမေးတတ်ဖို့ကလည်းမသိတာဘူးဟုတ်တယ်ကိုကလည်းသိမှန်တာလေသိတာမှမဟုတ်တာပေါ့လားတယ်မကိုကလည်းတကယ်မှန်တာကိုသိနေမှာပဲမေကုန်ကမေးလို့ရပါပေါ့လားတယ်မရုပ်တော့ဘယ်သူကမေးမေးအော်အဲ့ဒီဟာဒီကူတော်လည်းပဲဒီနေ့တည်းငုတ်ခံနေရတယ်လို့မရှိဘူးလေတမန်အဲတကယ်လို့ပါတာအတရားတစ်ပါးနဲ့စတဲ့ဟာဆိုရှင်ဒါတော့ဖြင့်ဟောဒီလိုဖြစ်တယ်ဒီလိုဖြစ်တယ်ဆိုပြတော့ဘုရားတိမေသူမေးခွန်းကိုမေးလို့မရအောင်ရပ်သွားအောင်ကိုတမန်ဘုရားတိမေပြောလိုက်ပြီရှင်တော့ဟောတမန်ဟောပြီးရတယ်ဟုတ်လားဟုတ်တယ်အဖြစ်ရပါအဲ့လိုဖြစ်ရပါပဲတမန်ဘလို့ကခါတိုက်ခိုက်ပြီးနေရမှာမဟုတ်ဘူးလို့ပြောရတော့เนาะစမအဘူပေါပေါတွေလောက်တယ်ဟုတ်မဟုတ်ဘူးပါလားစမပြီတိုက်ခိုက်ရှုပ်ချအောင်မလို့ဟုတ်ကျွတ်တို့ဘုရားဆိုရင်သူရဲ့တပည့်ကဘာနေပေါ်မှာမလို့တိုက်ခိုက်လို့လဲเนาะတမဒီလိုဟုတ်တယ်ဒီလိုမဟုတ်ဘူးပြောတာဟုတ်တယ်
Ini sama Adiwa, kawan-kawan pia. Và mà tin giả thì cũng phụ bị ra đi. Yêu đã đi là được khu khi để lâu đã đi à vậy đi. Tâm áp ya. Ai đi tâm áp Adiwa ô phá vô dư ra mấy sự là tin bị chơi chẳng tin giả. Tôi thấy ông này ở khá mà nhẹ nhẹ tất cả giống nào đó lưu bỏ lì. Ấy lúc này lạc lì bè chẳng thì tin giả đâu. Chú ấm mà rồi mà. Tâm áp. Phong khảo lại phong yếu tố lì ba lâu tố lưng ba lâu hiệu. Tân ạ. Tân ba phi đê ba rô tố nê yi nê ạ. Tân ạ. Tu ba lê yi la yi ạ. Tân ạ. Yêu tố ba mê lê tê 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 bô nô mê siêu. Tân ạ. Ay yào tù yê, ay yào phong yi tê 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 ai phụ gia đó, chúng thầy, tôi à, bà ấy đâu mà thấy như vậy này, họ được kêu hàng đó. Tôi thấy như nào, phải lưu hình miêu đi thấy như nào, thì họ anh ấy biết mấy là không là. Đúng rồi. Họ ấy lưu hình này đó. Đúng rồi. Khác là khác, tôi thì ở nhà này lâu lại để hết, cái này nhiều thay sao nhà luôn là biểu tiền này. Wow, hồi nào cũng được cái trò này. Đúng rồi. Qua bia về luôn hỗ trợ họ là. Đúng mà. Bà mà đi ăn đồ ăn thức ăn rồi mới biết làm hộp. Đúng mà bia. À đây cái gì ta lấy tiền nhá. Không để ở đây cái này ai ngã thế cho lão đó khi bị thế này. Lão thế này mà lão đó siêu làm cái gì. Giang công mà là thông cảm đấy. Ừ, Giang công mà tại ta tiền lại vậy là nì bị đồ cổ mà tiền nó là. Ồ. Tụi Giang. Ừ. Mà vậy tụi bây giờ đi rồi à. Ừ. Cái đó gọi là đi về mới hiểu, hiểu rồi là đó. Đúng mà vậy. Qua sáu tiếng là đấy thôi à. Đúng mà. Sáu tiếng phụ về bọn nó. Đúng mà. Cái đó mỗi đôi em bảo lưu đi là đấy mà. Đúng mà. Lúc kia mà bọn nó. Cú gà đó thì mà bây giờ luôn đi lại cho nó. Ừ, hôm nay tụi này áo tụi bài này thôi à, bây giờ lên luôn em. Bây giờ đi rồi. Ừ. Cái đó gọi là đi về mới hiểu là. Đúng mà. Cú lúc này chỉ là lâu khó. Đúng rồi. Cũng đi thay đi ạ, đi thay hóa vô thay. Rồi bà mà đang lúc thì ạ, lúc đó ủng hộ ạ chạ. Lúc ủng hộ đó ạ, ạ lúc. Cũng thử nó tì lâu quá thì ạ. Chứ đủ nghề đó là không khăn này. Tâm mà. Sao ngày ngày lùi đèo yên đi bỏ. Tâm mà vậy. Ồ đó. Tâm mà. Ấn lùi đuôi gà thay thua đó. Tâm mà. Tụi là tụi bây này cái lời hẹn anh chá thả này. Tâm mà. Ấn tụi bây mà tụi bây tìm đi đó. Cái lời thay mà thay đi lại thả. Tâm mà. Ấn tụi cô tụi bây thay tụi bây cô yêu tỏa bì cả là. Tu phơi thẹn này nè bọn nó, tao bảo rồi anh tao cứ lấy vali lâu nhà mà biêu xóa ra, tao biêu nên nên là trả ra bọn nó, tao trả thôi lúa cho là ngô đồ gì thay nè cái gì là, tao lâu quá rồi ra rồi biêu ra, cái loại cái loại ngô đồ gì thay nè là gì là nên nên là xe nô đồ lục lục hết à bọn nhá, tao cái lục hết đấy khá giả rồi, cái loại đồ xe lê nè hồi đến nè bây giờ này là cả thà là bọn nó đúng không ai lúc mà phía ông ai là liều bây giờ cái chuyện là xử lý đau quá lại là bọn nó đúng không xử lý đau đau đớn đã ai đi ăn thì sao đau đớn đã phải chịu phiền à đúng ai chú nó ra rồi nhỉ đúng thế thành gì mà xỉu đúng không phía hổ nó đúng không thế yêu con xỉu đúng không chú thì xe nên chờ chờ thì thế nào để đeo phan liền đúng không phía Tiếng hoàng xíu.
အဲဆုံးခိုင်လည်းမရှိတာပြောတာနော်တမတခြားသူတယောက်နဲ့ရှိသလားဆိုတော့လည်းတခြားသူတယောက်နဲ့တယောက်မှမရှိပါဘူးတမကိုเจ้าကအတူနေနေကြတဲ့သူတွေပဲရှိတာပဲဟုတ်လားတမကိုเจ้าကအတူနေနေကြတဲ့သူတွေကလည်းတခါအဲเจ้าကလည်း၃ဝါလောက်ရာနေတာဟုတ်တမ၃ဝါလောက်ရာနေဘူးလို့အဲเจ้าရောက်ကြတဲ့သာပဲဖတ်တယ်လေသူတို့ချင်းခတ်ချင်းခတ်လက်ဝဲထိုးရင်ထိုးတမတပတ်လုံးချင်းလုံးတမအဲညနေဘက်ဆိုရင်လည်းပဲအကျော်ကြီးဝယ်စားပေါ့ဗျာတမအဲသမင်းနေလစားတာပဲဟုတ်ဒွေကြီးနဲ့ခင်းစားတာပဲဒွေနေစားဟုတ်ကျိုးရဲလုံးဝအကျော်လည်းမစားဘူးသမင်းလည်းမစားဘူးဟုတ်တော့တမတပတ်တော့လည်းမစားဘူးတမဒီနေ့ကြမယ်တော့တယ်တမဒီနေ့ကြရတော့ရေးအေးတော့လို့မရဘူးအကျော်တယ်။ဒီကနည်းနည်းရင်အနာဆိုးတယ်။ဟုတ်တယ်။ဒါနဲ့နီးရအောင်ဒီ၆နာနီးရဆိုရကြတာ။တယ်။အဲဒီလူမီးဝဲဝဲပြီးတာရှင်ဟိုးနဲ့ထည့်ထားပြီးလိုက်။ဒီနေ့တောက်ချင်တဲ့လူကတော့တယ်။အဲ့ဟာကိုဒီကျော်ရဲထည့်ပြီးတော့ယူလို့ရတယ်။တယ်။တောက်ရိုးတောင်းလောင်းရတာမဟုတ်ဘူး။အဲ့ဒီကြီးရလေ။အော်။အဲ့တော့ကျတော့လေအဲ့ဝါရည်တိတ်တော့လို့မကောင်းတဲ့ခါကျရင်လေးပဲတောက်ရတယ်ကျုပ်လည်းရင်လေးကိုအဲ့ဒီကနေပြီးဆွဲသွားတာအဲ့ကျမိလေတွေဘာတွေရောအဲ့ရထားတွေရင်လေးပဲတောက်တာလေရင်လေးပဲတောက်ဝဲတာအဲ့ဒါသူတို့ကအကျော်တွေဘာတွေစားပါညာပြောဘလို့ဝတ်ကိုမတားခဲ့ဘူးအဲ့သူတို့လုံးခါရဲလက်ဝဲထိုးကြတာအဲ့တမန်လုံးရဘာလို့သဖတ်တာပဲလို့တာပဲအဲ့ကြတော့ဤပြရတဲ့ကိုရောဟိုတဲ့ဒီလိုတော့အဲသူတို့ကြောင့်ဆယ်ဝါလောက်ရနေတယ်ဥဒင်းကြီးတစ်ပါးရှိတယ်အဲ့ဥဒင်းကြီးတစ်ပါးလောက်ကျုပ်သိခါလည်းရှိတယ်လို့ထင်တယ်ဟာဘယ်ဟုတ်ပါတော့ကိုရောရဲ့နေဘုံထက်ကအဲ့တိုင်းကြီးပဲထင်ရတာဘယ်လိုပြောရလဲတကယ်ပြေးဖွဲ့ပြီးတော့လည်းနေတယ်လို့လည်းမရှိဘူးလားတမမအဲ့လိုကြားတဲ့အခါကျတော့လေအခုကိုချစ်အောင်လည်းမလုပ်ဘူးမုန်းအောင်လည်းဟိုလုပ်အောင်လည်းကြောက်အောင်လည်းမလုပ်ဘူးဆိုတော့သူလည်းအဒီဘက်မှာတော့တန့်ရှင်းနေမှာမဟုတ်အေးအဲ့လိုပဲပြောပါပါဘောလားတမကိုယ့်ရဲ့စိတ်သာဖို့ပေါ့နော်တမစိတ်သာမှုမှာတော့မဟုတ်တာလည်းမရှိစိတ်သာလည်းမရှိဆိုတဲ့အခါကျတော့တမလည်းဖြစ်ပါတို့တွန်းတရရဖက်ကိုတမအကနဲခဲ့တာဟုတ်တမပြန်ပြန်ပြီးတော့ခုနေကြည့်တဲ့အခါမှာပဲမြင်ရတယ်လို့ပြောဟောတော့တမတကယ်ဆိုတော့ကဲဘာဆွဲနေလို့ဘာလုံနေလို့လဲဘာမှမပြောလို့တမအဲ့တော့ဒါတော့ဖတ်ရတာပေါ့ဗျာတမသာဖတ်တယ်ဆိုတော့လောကုထာသာရီဖတ်နေပေါ့ကွတော့တမအလွယ်တခါလေဒီဖက်တဲ့လောက်ဟာဒါကျုပ်ဘဝရဲ့ဖက်တဲ့လောက်ဟာဒါကျုပ်ဘဝအခုသိနေတဲ့အသည့်တွေပေါ့နော်တမအဲဆိုရပါဆိုအနုမြူတွေသိတဲ့အသည့်တမဒီကမ္ဘာလုံးကြီးသိတဲ့အသည့်တမဟုတ်နော်ဟောသိပ္ပပညာတွေသိတဲ့အသည့်တမအဲ့ဒီအတိတွေနဲ့တခါလူဝေးရဲ့နိုင်ငံရေးရဲ့အတိရဲ့အတိပေါ့နော်တမန်ပါအဲ့ဒီအတိတွေဟာဘာဖတ်ရနေတည်ရပါတမန်အဲကျိုးကကျိုးရဲ့အဲ့ဒီ7နှစ်လောက်ဟာတော့ဖြစ်အိစာဖတ်တာနဲ့ပဲတမန်ဖြစ်တယ်လို့ပြောမှာပေါ့နော်တမန်တခြားပြမိတ်ဆွေလို့လည်းမရှိတော့ဘူးလားတမန်တခြားဘယ်သွားလဲကျင်တယ်ဆိုလည်းမရှိပါဘူးတမန်အဲ့လိုဖြစ်တယ်အဲ့ဒီအတိတ်ရတဲ့တဘောကလုံးမအချက်အလက်တွေပြည့်စုံလာတာပါတော့ဘုရားဟုတ်တယ်အမှန်ဒါကအမှန်ဒါကမဖြစ်နိုင်ဘူးဒါကဖြစ်နိုင်တယ်ဟုတ်တယ်အဲ့ဒီအတိတ်ရနေဥဆောင်သွားတာအဲ့သာတင်နာတော့ဟုတ်ဒီပါတိမဟုတ်ဘူးအမှန်
ตอนที่น้าเราตีแกดาวหัวใจเราแค่เจ้าอะไรฮู้ดีปฏิมฮู้ดัดตัวเลยลูกพี่ว่ามาวันนั้นผมฮู้ดัดว่าฮู้ดีปฏิเราเลยไอ้เทมยอดไอ้เทมยอดมาโอเคอะไรพี่ก็พามาเลยตรงนู้นเลยยาทำหูโอเคตรงนู้นไม่เอาไอ้เดี๋ยวนิดาไว้สินิดาไว้สิดาไว้พี่รู้กูรู้สิโอเคตัวตาลูกด่าเนาะตาลูกด่าตาจูด่าตาจูด่าเลยดูลูลาลูกจูด่าเลยลูลาลูลาเลยคุณอารมณ์ก็เปลี่ยนลูกูถึงจีขันได้จังนะพี่อาจารย์โอ้ท้าวอะไรลูลาเลยเด้อมาพี่หลูเรอถึงจีมูดูหลูลาเลยหลูลาเลยปงจีมูหลูลาเลยตาริยาก็ลั่นด้วยดีดาวนะเดี๋ยวดูโซลูชั่นเนี่ยตูอะไรลั่นจังนะเนี่ยตัวเนี้ยถึงได้ขายมาตายมาอีกสัตว์มาโอเคเนี่ยถึงได้มาขายเอาสุดที่ราคาจาระตูลั่นอยู่จะได้ที่เราเลยไล่ยาระผมรู้รู้เนี่ยตาตาอันนี้ตุยแกยังได้วิวรู้แล้วฮะเวทีลูบิลูกขึ้นมาตุ้มยาที่ยาวแต่เสียมาเสียชีวิตว่ากูไม่ได้สูญเสียตีได้เสียงคาร์เรออันนี้มันเนี่ยตีได้สามีมีว่าถ้าเราตีว่าอย่างเราเรียกอะไรได้บ้างมันตีได้สูญอะไรมันตีว่าอย่างเช่นเรียกอะไรได้บ้างยูโรพูดยิ่งเพี้ยนใช่ไหมไอ้ดูง่ายก็ส่งต่อต่อยาได้วะเนาะใช่ไหมไอ้ก็ไม่ทายใช่ไหมตัวอะไรเห็นเราเนี่ยนี่อะไรนี่อะไรยูโรเลยมีอะไรยาได้พูดยิ่งมันดีตัวเราเพี้ยนมาวะเนาะใช่ไอ้ก็จะขายเดียวก็เจ้าเทปะวิบูว่าเนี่ยเปลี่ยนอะไรขยันเราไม่ได้จ่าละสลาวดีเอาอย่างใช่ไหมไอ้เดี๋ยวเลี้ยวจากยาลูกยาเลยอะไรเลี้ยวที่เราเลยยึดชั่วโคลเลยที่เราอะไรยีบีว่ายาตัวพี่เราหมดนะพี่อาพี่เอามาจุกันเนี่ยไอ้ตัวยาวเกล้าจุกันไม่ได้ตัวเกล้าแล้วไอ้ตัวไหนยาเราจะหูยาแล้วถ้าแกพี่เอาอะไรมาหูยาใช่ไหมจุกันไอ้ลูกพี่เลี้ยงอะไรเชลไม่เชื่อบอกใช่ไหมอะไรไม่น่าวฮัลโหลนะกูไม่ดีเลยไม่ดีกูรู้อยู่อะไรล่ะตัวเล็กเท่านั้นไม่ดีกว่าอย่างนั้นน้องคุณเรียกว่าจะขับย้อนยังเอาเดียบเอาขับย้อนเลยสิทีประเดี๋ยวจะดมอปะเราไม่ได้ทำตัวว่าผมบอกเลยว่าอะไรบอกมาทั้งแต่เทลิกเวียไม่ทำวาระบอกเนาะใช่ไหมไอ้เราเลยไปดูยุทธะเฉเน่ผมใช่ไหมถ้าจะบอกไอ้เราเลยยีปีวานะใช่ไหมจ๊ะน่าท้าเราน่าจะเอาบุกอะไรใช่ไหมยุทธะยุทธิจาวิบ้านเนาะใช่ไหมพี่ยุทธิจาพี่ไปจาวุระเราไปเชื่อใช่ไหมจ๊ะไอ้เราจะชาพี่เราพี่ว่าไปยาเลยใช่ไหมตัวสาวคลิปเลยยูละแกใช่ไหมเราจะเอาคลิปออกต่อใช่ไหมไอ้ที่ยีแต่ละจะ only แต่ไม่น่าเรายีไล่แต่สิ่งกูไปหาไปตัวไปหาไปตัวสัตว์อย่างไรแต่สุดวิ่งตัวอะไรจ้ะใช่ไหมโอ้ท่านี่จะเกลือเลือดลีเวลุดานเนาะใช่ไหมยีนว่าพี่ไอ้ลุดาวว่าใครเลือดเลือดลีลุดีอะมั้วแค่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 ก็เราสาธุยุทธ์เนี่ยละใช่ไหมอ้ามากูกูกูลูกของเราเนี่ยวันแรกพ่อคนน่ะใช่ไหมใช่ไหมกูเป็นหาดีนี่ได้พี่อะกูต้องเห็นแต่เนี่ยดูเลยใช่ไหม
သူတို့မြူခွဲတဲ့ဆင်လဲအပြုံးနေအကြီးကြီးနဲ့ဆက်ဆံပါမဟုတ်လားတမပါပဲအဲ့လိုလဲဆက်ဆံတာမဟုတ်ဘူးတမအဲ့လိုဆက်ဆံခါကြသူတို့ရုပ်ချရတဲ့အဲ့လိုယူကြတာတမယောက်ကလည်းအရေးကိုလည်းမထားပါဘူးခင်ဗျာတမသူရတော့ယူတူရဲ့ဘွားကြီးရဲ့ဘယ်လိုကောင်းမွန်ဖို့အကြောင်းတွေကိုပြောနေတာမဟုတ်ဘူးတမန်တမန်ယူတူရဲ့ဘွားမှာဘယ်ဘယ်ဘက်ကိုမှအေးတွေ့ဖဲပြီးတော့ပြသွားခဲ့ဘူးလို့ဆိုတာကိုပြောပြရလေတမန်ဆရာအဲလူတွေညီမတော့ခုနတမီးတက်သွားတယ်7:04